င်းပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z သတင်း Channel လေးမှပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။အခုတခါတင်ဆက်ပေးမယ့်သတင်းများကတော့တာဂေတာရင်နမဲဆိုးဖြစ်ကြော်ကြသောနေရင်းရဲ့ Solid 4အပါအဝင်ရဲသုံးဦးပြစ်ခတ်ခံရပြီး2ဦးသေဆုံးကတာဂေတာမြို့နယ်တစ်ခုလုံးကိုစစ်တပ်ကပိတ်ဆို့ထားကြောင်းနဲ့တရချောင်းရေတကောမှာစစ်ကောင်စီတရင်တဲ့သို့တွေ့တန်းလာတော့ရေပိုက်လိုင်းမိုင်းဖောက်ခွဲဖြက်စီးခံရတာကြောင့်စစ်တပ်ကအလုံးရှုပ်လေးပိုကောင်းလေးဖြစ်ကြောင်းနဲ့ပြည်ရင်းပဋိပက္ခများခြုံငင်ရေးတရုတ်ကဈာဝင်ဆောင်ရွက်မှုကိုထောက်ခံကြောင်း FBNCC ထုတ်ပြန်ကြောင်းနဲ့ပတ်သက်ပြီးကိုရဲဘော်ချင်းမပန့်ဆဲလူတို့ရဲ့ပြောဆိုမှုများကိုတင်ဆက်ပေးပါမယ်။ပထမဦးဆုံးသတင်းအနေဖြင့်ရန်ကုန်တိုင်းတာဂေတာတွင်နမဲဆိုးဖြစ်ကြောကြသောနေရင်းရဲ့စော်လီဖော့အပါအဝင်ရဲသုံးဦးပြစ်ခတ်ခံရပြီး9ဦးသေဆုံးကြောင်းဒေသခံပြည်သူများထံမှသိရှိရပါသည်။ယနေ့မတ်လ18ရက်နေ့မွန်လွဲတနာရီဝန်းကျင်အချိန်တာဂီတာမျိုးနဲ့အမှတ်2ရဲစခန်းအရှိမိထုဆိုင်တွင်ရှိနေသောရဲသုံးဦးကိုတနသမားများကဝင်ရောက်ပြစ်ခတ်ကြောင်း၎င်းတို့ပြစ်ခတ်မှုကြောင့်နေထင်းရဲစော်လေးဖော်မှပွဲချင်းပြီးသေဆုံးပြီးကစရေးရဲတအုပ်မှလည်းရင်ဘတ်ကိုကြီးထိမှန်ထားကသေဆုံးရန်များပြားကြောင်းအခြားရဲတပ်သားတအုပ်မှဒဏ်ရာရရှိတော်လဲမစိုးရင်ရာကြောင်းသိရှိရပါတယ်။တာဂေတာတမျိုးလုံးကိုစစ်တပ်ကပိတ်ဆို့တယ်။ရက်ကွက်နေတဲ့ရဲစော်လီဖော်တည်တယ်လို့ပြောတယ်။နေထင်းရဲ့နာမည်အရင်တော့မသိရဘူး။မျက်မှန်နဲ့ခက်စရေးရဲကရင်းညွန့်ကိုထိတယ်။ရဲတပ်သားတအူးကမစိုးရင်ရပါဘူးလို့ဒေသခံပြည်သူတအူးကရန်ကုန်ခေတ်သက်သတင်းဌာနကိုပြောဆိုပါရတယ်။တင်ဆုံးသွားသူနေထင်းရဲ့စော်လီဖော်သည်လက်ပေးလက်ယူမှုတွင်အလွန်နာမည်ကြီးကြောင်းအမှုများလိမ်၍ဖန်ဆီးပြီးတော်လှန်ရေးဘော်များပြည်သူများကိုချင်းချောက်နိုင်ကျင့်နေသူဖြစ်ကြောင်းသိရပါတယ်။တာဂေတာအမှတ်နှစ်နဲ့မြေရဲစခန်းမှာနမဲဆိုးတဲ့နေထင်းလက်စားတဲ့နေရာမှာလည်းအရန်နမဲကြီးရယ်အမှုလိမ်ပြီးဖမ်းတဲ့နေရာမှာလည်းအရန်နမဲကြီးရယ်နမဲဆိုးနဲ့နမဲကြီးတာနေပြောင်းရွှေ့အောင်တိုင်ကြားရင်လေအဲ့ဒီကောင်ကနေမပြောင်းရဘူးအပေါ်နဲ့ပိုင်မုံရတယ်ဟုဒေသခံပြည်သူကဆက်လက်ပြောဆိုပါတယ်။လက်ရှိတာဂေတာမြို့နယ်တစ်ခုလုံးကိုစစ်တပ်ကပိတ်ဆို့ထားသဖြင့်ပြည်သူများအနေနဲ့သတိထား၍သွားလာသင့်ပြီးလူငယ်များအနေနဲ့သတိထားသင့်ကြောင်းဒေသခံပြည်သူများကပြောဆိုကြပါရယ်။ဒီသတင်းနဲ့ပတ်သက်ပြီးပြည်သူများမှလည်းအပေါ်ပိုင်းအောက်ပိုင်းနဲ့လူကြီးအခုတော့ဘယ်နေရာကပိုင်သေးလဲ။ရဲကအစိုးရပြောင်းရင်အချိုးပြောင်းသေးတယ်။စစ်သားကဘရော့မှာစောက်ချိုးမပြောင်းဘူး။နေပူပူမှာရင်ကိုချိုးမြိန်အေးစေတဲ့သတင်းလေးဆိုပြီးမှတ်ချက်ပြုထားကြတာပဲဖြစ်ပါရယ်။ထို့နောက်မပန်ဆဲလို့မှလည်းသူမသာတီးခဲ့ရတဲ့သတင်းကိုအခုလိုဝေမျှလာပါရယ်။နန်းစီပွန်မှော်မှလည်းရဲနဲ့စစ်ခွေးဘိုဘီယာဆိုင်တိုင်းရဲကစစ်ခွေးဘိုကိုတညောင်စစ်ဘိုစီကခန်းတွေယူလက်တယ်ဘီယာဆိုင်စစ်မြေပြင်မှာရွရွချွန်ချွန်တိုက်ပွဲဝင်ရင်ကြာဆုံးသွားတဲ့နှစ်စီဘိုကဆိုးသူဟာအလေးပြုခွေးဦးဆိုပြီးလှောင်ပြောင်လိုက်တာပဲဖြစ်ပါတယ်ထို့နောက်တစ်ဆက်တည်းမှာပဲထပ်မံသိရှိရတဲ့သတင်းကတော့တဝဲခိုင်တရချောင်းမြို့နယ်တရချောင်းရေတကောမှစစ်ကောင်စီတရင်ထဲသို့တွေ့တန်းထားသောရေပိုက်လိုင်းပြီးခဲ့တဲ့နေ့ညနေ 3:20 မိနစ်အချိန်မှာမိုင်းဖောက်ခွဲဖြက်စီးခံရပြီးရေပိုက်ပေါက်သွားခဲ့တယ်လို့ဒေသတွင်းသတင်းအရင်းမြစ်များထံကသိရပါဗျ။၎င်းရေပိုက်လိုင်းဟာစစ်ကောင်စီတပ်ရင်းအတွက်ရေလုံလောင်းစွာရရှိရေးအဓိကထောက်ထိုင်တစ်ခုဖြစ်လို့တရချောင်းမြို့နယ်ပြည်သူ့ကာကွယ်ရေးပျောက်ကြားတပ်ဖွဲ့ကမိုင်းထောင်၍ဖောက်ခွဲဖြက်စီးခဲ့တာပါ။ရေပိုက်ကတန်ပိုက်ဆိုတော့လုံးဝပြတ်တောက်သွားတာမျိုးတော့မဟုတ်ဘူး။အဲ့ဒီရေပိုက်မှာနှစ်နေရာပေါက်ထွက်သွားတယ်လို့တရချောင်းမြို့နယ်ပြည်သူ့ကာကွယ်ရေးပျောက်ကြားတပ်ဖွဲ့မှတာဝန်ရှိသူကပြောဆိုပါဗျ။တရချောင်းရေတကောမှသွေယူထားတဲ့ရေပိုက်လိုင်းတွေကရေတွေဟာတရချောင်းမြို့ပေါ်ကစစ်ကောင်စီတပ်ရင်းအပါအဝင်စစ်တပ်လောက်ခံဌာနဆိုင်ရာရုံးများမှာအသုံးပြုနေတဲ့ရေတွေဖြစ်တယ်လို့လည်းသိရပါဗျ။အဆိုပါရေပိုက်လိုင်းကိုဖောက်ခွဲရန်တွားရောက်ခဲ့သောတရချောင်းမြို့နယ်ပြည်သူ့ကာကွယ်ရေးပျောက်ကြားတပ်ဖွဲ့မှရဲဘော်များသည်ရေစာသဖြင့်တောလန်းတနေရာတွင်တွေ့ရှိရသောရောဘာချန်တဲအိမ်တဆောင်မှတောက်ရေများကိုချပိုင်ရှင်မရှိဘဲယူတောင်းမိသောကြောင့်ကျွန်တော်တို့ရေယူသွားပါတယ်လို့ခွင့်တောင်းစာနဲ့ကျေးဇူးတင်စကားကိုစာနဲ့ရေးသားဖော်ပြခဲ့ကြကြောင်း၎င်းတပ်ဖွဲ့မှရဲဘော်များကဆိုပါတယ်။အဲ့ဒီသတင်းနဲ့ပတ်သက်ပြီးကိုရဲဘော်ချင်းမလည်းဒီသတင်းကိုသဘောကျမိပါတယ်။အရင်ကကျွန်တော်တို့ခဏခဏပြောဟူသလိုကာပါစာစက်ယုံတွေကိုဝင်မတိုင်နိုင်ရင်တော့စက်ယုံတွေထဲကိုသွားနေတဲ့လျှက်ဆက်လိုင်းတွေရေလိုင်းတွေကိုဖျက်တောက်ဖို့လုပ်တင်သလိုအခုလဲစစ်တပ်တပ်ရင်းတွေကိုဝင်မတိုင်နိုင်သေးရင်တပ်ရင်းထဲကိုသွားတဲ့လျှက်ဆက်လိုင်းရေလိုင်းတွေကိုပြင်မှတ်ထားတာတိုက်ခိုက်တာကကောင်းပါတယ်။စစ်တပ်ကိုအလုံးရှုပ်စေအာယုံနောက်စေမှာဖြစ်ပြီးဒီထပ်ပို့ပြီးလုံနိုင်ရင်အဲ့ဒီပိုက်လိုင်းတွေလာပြင်တဲ့သူတွေကိုစောင့်ကြိုပြီးတိုက်ခိုက်နိုင်ရင်ပွဲသိမ်းပါလေဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းကတော့မ
မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေသောပြည်တွင်းပဋိပက္ခများပြည်လဲချုပ်ငိမ့်သွားရေးအတွက်တရုတ်ပြည်သူသမရနိုင်ငံ၏ချောင်းဝင်ဆောင်ရွက်မှုကိုကြိုဆိုထောက်ခံကြောင်းပြည်ထောင်စုနိုင်ငံ၏ဆွေးနွေးညှိနှိုင်းရေးကော်မတီ FPNCC ကထုတ်ပြန်လိုက်ပါတယ်။ FPNCC လုပ်ငန်းအစည်းအဝေးကိုဝါပြည်နယ်ပန်ခမ်းမြို့တွင်ယခုလမတ်လ15ရက်နေ့မှ16ရက်နေ့အထိနှစ်ရက်တာကျင်းပခဲ့ပြီးနောက်ထိုသို့ထုတ်ပြန်လာခဲ့ခြင်းဖြစ်ပါတယ်။ FPNCC လုပ်ငန်းအစည်းအဝေးကိုအဖွဲ့ဝင်များဖြစ်သောဝါပြည်ကိုကန့် NDA SSPP KIA နဲ့ TNLAA ခေါင်းဆောင်များမှတက်ရောက်ခဲ့ပါတယ်။ပြီးခဲ့သည့် February လအတွင်းကလည်း FPNCC အဖွဲ့ဝင်များနဲ့မြန်မာနိုင်ငံဆိုင်ရာတရုတ်အထူးကိုယ်စားလှယ် Mr. တိန့်ရှီကျွန်းတွေ့ဆုံခဲ့ပြီးနောက်ယခုအခါတွင် FPNCC အဖွဲ့ဝင်အချင်းချင်းတွေ့ဆုံခဲ့ကြခြင်းဖြစ်ပါတယ်။အဲ့ဒီတဲ့နဲ့ပတ်သက်ပြီးကိုရဲဘော်ချင်းမှလည်းသူ့ရဲ့အမြင်ကိုအခုလိုပြောဆိုထားပါတယ်။မြောက်ပိုင်း EAO 9ဖွဲ့FVNCC တို့ဝါပြည်ပန်ခမ်းမှာလုပ်တဲ့ဆွေးနွေးပွဲဘလို့မြင်လဲမေးလို့ကိုယ့်ရဲ့အမြင်မှာတော့ပြည်ရင်းနဲ့ကတရုတ်အစိုးရဩဇာဘလောက်ကြီးမားသလဲဆိုတာသိရအောင်တရုတ်အစိုးရကနေဖိအားပေးလို့လုပ်ရတဲ့ဆွေးနွေးပွဲလို့ပဲမြင်မိတယ် US အစိုးရက NDA ထဲအကူအညီတွေ EAO NUC ထဲပေးလာတော့မှရှိလို့ US ဩဇာက EAO ဝန်တက်ရောက်မှုရှိလာနိုင်တာကိုချိုးတင်ကောက်ွယ်ခြင်းနဲ့တရုတ်ရဲ့ခြေလှမ်းတွေတို့သာမြင်မိပါတယ် UWSA KIAAATNLA, MNDAA, NDAA, SSPP တို့ပါတဲ့ FBNCC ရဲ့အချက်ခုနှစ်ချက်ပါတဲ့ထုတ်ပြန်ချက်ကိုကြည့်ရရင်တရုတ်အစိုးရကကူညီပေးထားတာတွေကျေစုတင်တာရင်ပြည်ရင်းရေးထဲမှာတရုတ်အစိုးရရဲ့ကြိုးပမ်းမှုထောက်ခံကြိုးဆိုပြီးနေဆက်ဒေသမှာလက်တွဲလုံဆောင်မယ်ဒါကိုပဲအဓိကထားထုတ်ပြန်သွားပါတယ်ဇန်နဝါရီကအပေါ်ယံအချက်တွေပါပဲအစည်းအဝေးတစ်ခုလုံးမှာဘယ်အချက်တွေကိုဆွေးနွေးခဲ့လဲမသိပေမဲ့ထုတ်ပြန်ချက်ကတရုတ်ဩဇာကြီးမားတာကိုပြတဲ့ထုတ်ပြန်ချက်ပါထုတ်ပြန်ချက်ထဲမှာဗမာပြည်မနဲ့အလုံးစုံငြိမ်းချမ်းရေးတည်ဆောက်ပြီး Federal Democracy ပြည်ထောင်စုတည်ထောင်ကြမယ်လို့ပါဝင်ပေမဲ့ဗမာပြည်မနဲ့ငြိမ်းချမ်းရေးဆွေးနွေးဖို့ NUG နဲ့လက်တွဲမှာလားစစ်ကောင်စီနဲ့ဆွေးနွေးမှာလားဆိုတာမပါဝင်ပါဘူးနောက်တစ်ခုကတရုတ်ဟာ2021ကလို့မြောက်ပိုင်းခုနှစ်ဖွဲ့ FVNCC နဲ့စစ်ကောင်စီငြိမ်းချမ်းရေးအဖွဲ့တို့တွဲဆောင်ဆွေးနွေးပွဲလုပ်ဖို့ဖိအားပေးတာမျိုးမရှိတော့တာကိုသတိထားမိတယ်အဲ့ဒါကိုကြည်စင်အားဖြင့်တရုတ်ဟာပြည်တွင်းရေးမှာစစ်ကောင်စီဘက်ကိုလည်းအပြတ်ရင်လိုက်တာမရှိသလို NUG ကိုလည်းတနင်္လာကြီးကြီးထားရှိစေဆိုတာမြင်ရတယ်။ဒါကြောင့်ဒီတစ်ခေါက် FPNCC ဆွေးနွေးပွဲက US ကပြည်တွင်းရေးကိုဝင်ပါလာမယ်ဆိုရင်မြောက်ပိုင်း EAO တွေကတရုတ်ဆိုရဩဇာကြီးမားတယ်ဆိုတာထုတ်ပြတဲ့ပွဲတစ်ခုပါ။ကျန်တဲ့အချက်တွေကိုတော့ဒီလောက်မမြင်မိပါဘူး။တော်လန်ရေးပေါ်တယောက်မှုရှိနိုင်လားဆိုရင်တော့ထွေထွေထူးထူးတယောက်မှုရှိမယ်မထင်ပါဘူး။မြောက်ပိုင်း EAO တွေတရုတ်ဩဇာကြီးမားတာပြည်ရင်းပြည်ပကိုတည်အောင်ထုတ်ပြတာသာဖြစ်ပြီး FVNCC ကနေ NUC PDF ကိုချုပ်ကင်လို့မရနိုင်သလိုပြည်ရင်းစီရေကိုတရုတ်အစိုးရဘက်ကတားဆီးနိုင်ခြင်းမရှိတာမြင်သာနိုင်ပါတယ်ဆိုလိုတာကတရုတ်အစိုးရသာပြည်ရင်းစီရေပိုင်းကိုငြိမ်သွမ်းအောင်ထိန်းနိုင်တဲ့ဩဇာရှင်လက်နက်ကင်ဒေါ်လာရေက2021ခရဲကနေဒီလောက်အထိကြီးမလာပါဘူးတရုတ်အစိုးရဟာမြောက်ပိုင်း EAO ပေါ်ဩဇာကြီးပေမဲ့ပြည်ရင်းစစ်ရေးကိုအဆုံးဖြတ်ပေးနိုင်လောက်တဲ့အထိဩဇာမရှိပါဘူးပြည်ရင်းစစ်ရေးကို NUG PDF ADF တွေ EAO တွေကကိုပိုင်ဆုံးဖြတ်ချက်တွေနဲ့ရှေ့ဆက်နေတယ်ဆိုတာမြင်နိုင်ပါတယ်ထားသော MNDAA ကလည်းကိုကန့်ပြင်ရဖို့ရှိလို့ဆက်လက်ချီတက်မှာဖြစ်သလို AA ကလည်းသူ့ရဲ့စစ်ရေးနဲ့သူရှိနေတယ် KIA ကတော့အထွေထူးပြောဖို့မလိုပါဘူး TNLA ကလည်းသူ့ရဲ့ယူရချက်နဲ့သူရှိတယ်NDAA မိုင်းလာ UWSA ဝါတွေကတည်ငြိမ်တဲ့အနေမျိုးပါလာဖို့မရှိနိုင်ဘူး SSPP က UWSA နဲ့စည်ရေးမဟာမိတ်ဖြစ်လို့သူ့ရဲ့အနေမျိုးထဲစစ်တပ်ကမကြုံရင်ထွေထွေထူးထူးတိုက်ပွဲကြီးကြီးတွေဖြစ်လာဖို့မရှိပါဘူးဒါကြောင့် FPNCC ဆွေးနွေးပွဲကတော့တော်လန်ရေးအပေါ်တက်ရောက်မှုရှိမဲ့ပုံမမြင်မိပါဘူးတော်လန်ရေးကသူ့အနေနဲ့သူဆက်လက်ချီတက်နေမှာမြင်သာပါတယ်ဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အခုလိုဆုံးထိနာဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါရယ်နောက်ထပ်ပြည်ရင်ပြည်ပသတင်းတော်လန်ရေးဘတော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်